မင်္ဂလာပါအားလုံးမင်္ဂလာပါမင်္ဂလာမနက်ခင်းပါဒီနေ့ကျွန်တော်ဒါစူပါဖူးပါစာကိုကျွန်တော်တိုင်းပြမှာနော်ဒါတချို့ညီကူများလည်းမေးနေတယ်နော်ဒါကြောင့်မို့ကျွန်တော် live လွှင့်ပြီးတော့ကျွန်တော်ရှင်းပြပြသွားမှာနော်ဒါပါစာနော်ဒါ F4 ရဲ့ပါစာအောင်ဘယ်လောက်ရှိလဲဆိုတာကျွန်တော်ပြပါတော့တိုင်းပြသွားမှာเนาะကျွန်တော်တိုင်းပြပြီးသွားမှာဖြစ်ပါတယ်ဒါကကျွန်တော်တို့တွေကျွန်တော်ဒါကျွန်တော်တို့ဒီ gear bin bin တေးလေးရတာပါစားပါเนาะသူကအုံဘယ်လောက်ရှိလဲဆိုတော့တို့ရှင်ပြပါမှာเนาะသူကဘယ်နှဆရှိလဲပေါ့เนาะဒီပါစားအုံနဲ့ဒီပါစားအုံနဲ့ကဘယ်နှဆရှိလဲဆိုတော့ကျွန်တော်ရှင်ပြသွားမှာเนาะဒီနေ့ဒါ F4 ဒါ Super 4ပေါ့เนาะပါစားဆွန်ညီကိုများလဲဒါလှန်လှန်မေးနေလို့เนาะပါစားအုံဘယ်လောက်လဲရှိတာဆိုတော့ကျွန်တော်ဒါ live လွှင့်ပြီးတော့ကျွန်တော်တိုင်းပြပေးသွားမှာဖြစ်ပါတယ်မင်္ဂလာမနက်ခင်းပါအားလုံးညီကိုများနော်စစ်တော်မွေးဆွေများအားလုံးကျမ်းမာပါစေနော်ကျွန်တော်ဒီနေ့ဒီပညာလေးတွေကိုကျွန်တော်အနှင်းငယ်လေးနင်းကျွန်တော်တော့နော်ကျွန်တော်နေ့တိုင်းမျှဝေနိုင်အောင်လဲကျွန်တော်ကြိုးစားနေပါတယ်နော်အားကြောင့်မို့ကျွန်တော်ဒါစူပါဘူးပါစာနော်ဒီပါစာတချို့အလှမ်းမေးတယ်နော်ပါစာအောင်ဘယ်လောက်ရှိလဲဒါအရင်ကိုရေးကြည့်ပါတယ်နော်ဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုနည်းနည်းလေး share ပေးကြပါမနော်ဆိုင်ကဂရုလေးကိုလည်းထည့်ပေးကြပါမနော်တော့တိုင်းပြမနော်လူဆယ်ရောက်ပြီးရင်ကျွန်တော်တိုင်းပြတော့မနော်မွေးဆွေများနော်ဒါလေးတွေကိုတိထားဖို့လူပဲနော်တိုင်းတိုင်းအောင်နော်နော်ချစ်တော်မွေးဆွေများဟောပါဗီဒါဆိုရင်ကျွန်တော်တိုင်းပြမနော်ဒါဆိုရင်ဒီပါစာကိုကျွန်တော်အရင်တိုင်းပြမနော်ဒါဆိုရင်ကျွန်တော်တို့မိသားအမေစီမတို့ရအောင်နော်မခု100000ထောင်းနော်မိသား2000ဝထားမယ်ကျွန်တော်ဒီအသေးကိုကျွန်တော်အရင်တိုင်းပြရမှာနော်ကျွန်တော်ရှင်ပြရမှာနော်တသေးကိုလည်းသိအောင်နော်ကျွန်တော်ဒီနှလုံးကိုကျွန်တော်တိုင်းပြရမှာနော်မိသားလက်တန်းအချမ်းနဲ့ထိုင်မယ်ဒီမှာတော့ထိုင်မယ်ဒါတရားနှစ်ခုဒါ120ဝန်းကျင်မှာနော်တာမန်ဘင်းဆိုရင်သူတရားနဲ့20ဝန်းကျင်မှာရှိမှာနော်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်စူပါဖူးဒါစူပါဖူးတော့ဒါ F4 ပါစာတော့ကျွန်တော်တိုင်းပြီနော်ဒါချစ်တော်မဲဆွေမြားတွေကချစ်နော်ကျွန်တော်ချောင်းအောင်လဲအလုံးမြင်ရနော်ဒီပညာလေးတွေကျွန်တော်အနေချင်းနော်နေရနေတာကျွန်တော်မျှဝေပေးသွားမှာနော်ထည့်ပြီဘယ်လောက်ရှိလဲဆိုတော့ဆက်လေးကျွန်တော်လည်းကန့်ခန့်ရတော့ဆက်လေးနော်ဒီနော်နှစ်ချောင်းရှိတယ်နော်နှစ်ချောင်းလည်းကျွန်တော်ထိုးလိုက်ရကျင်းနော်ဆက်ဆိုပကောင်းမညိမင်းရ620ရှိတယ်နော်ဟုတ်ပြီနော်ဒါ620တောင်ရှိတယ်နော်ဒါစူပါဖူးပါစာဒါဆိုရင်ကောင်းလို့လာယူဆလာဒါကောင်းတယ်နော်ဒါဘိုင်းအကောင့်နဲ့ရဟာညောဒါဘိုင်းအကောင့်နဲ့ရဟာဒါ620ရှိတယ်နော်ကျွန်တော်ပါစာတစ်လုံးနဲ့ဘိုင်းအသေးလေးကြတော့သူ100နဲ့ဒါ20ရှိတယ်ဘယ်နှစားဖြစ်ရမလဲ4စား5စားဖြစ်ပါမနော်ဒီပါစာကနော်သူ့ရဲ့အုတ်တံဘူးက5စားဖြစ်ပါမနော်ဟုတ်တော့ငါစနေပါတော့ရှိပါမယ်နော်ဒါ120အော်ဒါဟိုတာက100နဲ့ဒါ20ဆိုကောင်းတယ်ဒါ620ဆိုကောင်းတယ်ဒါဆိုပါဘူးပါစာနော်ဒါ F4 ဒါဘိုင်းအကောင့်နဲ့ရဟာနော်နိုးနေတဲ့ဘိုင်းပဲနော်ဒါဘိုင်းအကောင့်နဲ့ရဖြစ်ပါတယ်နော်ဒါကျွန်တော်ရှင်းပြပေးတယ်နော်တချို့မွေးစုတွေလည်းသိသွားရအောင်နော်တချို့လည်းဟိုဒါလှလှမေးကြရနော်ပါစာအောင်ဘယ်လောက်ရှိလဲဆိုတော့ဒါအတိကျနော်ဒါ620ကျွန်တော်ဒါတာမန်ဘိုင်းတက်လေးကပါစာကဘယ်လောက်ရှိလဲဆိုရင်ကျွန်တော်ထပ်တိုင်းပြရမှာနော်ဒါ118ဒါ120ဝန်းကျင်ပေါ့နော်ကောင်းတယ်ပေါ့နော်အောက်တက်ဘူးတော့အနေကြီးတော့ခနေတော့กว่าတော့ပေါ့နော်ဟုတ်ပြီနော်ဒါ100နဲ့20လောက်ရှိတယ်ဟုတ်ဟောဒါ119 120ဆိုဒါကောင်းတယ်ယူဆလို့ရတယ်နော်ဆိုပါဖူးလဲဒါကောင်းတယ်ဟုတ်တော့ဒါဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့တာမဲဘိန်းတာလေးတဲ့ကအောက်တက်ဘူးထက်ကိုသူက5ဆလောက်အုံများမယ်နော်ဆိုပါဖူးကနော်သူက4လုံးလို့ဖြစ်နေဆိုတော့နော်အဲ့ဒါလေးတွေကိုကျွန်တော်မျှဝေပေးတယ်နော်ဒီမှာကျွန်တော်ထပ်တိုင်းပြမှာနော်ချစ်တော်မိတ်ဆွေများအားလုံးဒီပညာမှာတူတက်ကြပါစေနော်ကျွန်တော်လည်းဒါတက်နိုင်တဲ့လောက်လေးတွေကျွန်တော်ကူညီပေးခြင်းဖြစ်ပါတယ်နော်ဒါဆိုရင်ဒါ620နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ F4 ပါစာကောင်းတယ်တကယ်လို့900ကျော်800ကျော်မြင်တာဘူးကျုံသွားပြီနော်တကယ်လို့400 500ပဲဆိုရင်ဒါဘူးနေတယ်ပေါ့နော်ဒါပါစာဒါမိဖြတ်กว่าနော်အုံတန်ဘူးဖြစ်ပါတယ်ဒါ Super 4နော်အခြေတော်မဆူများတွေ့မယ်နော်အားလုံးလည်းမြင်မှထင်ပါတယ်ဟုတ်နော်ဒါ620ဒါကျွန်တော်ထပ်တိုင်းပြမယ်နော်6ကျွန်တော်ထက်ခါကျွန်တော်တိုင်းပြတာဆိုတာကလည်း
ไม่สวยมีอะไรตีชาลีโอมีตัวยาวตู้ตัวยาวจอมีเนี่ยจอทักขาทักขาไปจอตีมาเนาะจอตีเนี่ยมาเลยทุนี้ดีกว่าไปจอทักขาทักขาตีไม่ได้ด่ามาเลยน้าเลยรวยไหมน้าเลยมีอย่างเนาะแต่ขาเลยจอมาตีมาเนาะแต่ตรงนี้แต่ช่องน่าเสียชีเนาะแต่สิจอมว่าอะไรโอ้พงศ์ต้องใช้ไปเนาะดีอมแต่บัวแต่ยานเนี่ยด่าน่าเสียวงจีนชีเนาะด่าก็ตุช่องน่าเสียชีเลยดีตามแบบเป็นได้เลยแท้โอ้ดูว่าโอ้ล่ะแค่นั้นมองซะเถอะโอ้ล่ะแค่นั้นมองซะตัวเชียนเปียมาเนาะเอาๆดูว่าดีอ้งแต่หมดเถอะดูว่า5ซะแล้วพี่วะเนาะ5ซะนี่บาพี่วะเนาะมา120เนาะตัวเชียนเปียมาเนาะอ๋อซอรี่เนี่ยวะเลย600เนาะ600ดา5ซะนี่บาพี่วะเนาะมาเนาะဒါအောင်တယ်မို့120ပဲရှိတယ်ဒါသူ620ဒီမှာ120ကိုတော့ငားလည်းမြောက်လာတော့ဒါ600ရတာဆိုတော့လေဘယ်ပြောမဆိုသူငားစနီးပြားလာဖြစ်သွားတယ်เนาะအောင်တယ်မို့ဟာအဲ့ဒါလေးကိုတို့ရှင်ပြတာပါเนาะတချို့ဝဲဆွေညီကိုမြားလဲဟိုဒါလှမ်းလှမ်းမေးနေကြတယ်เนาะအဆင်ပြေသွားမှထင်ပါတယ်เนาะချစ်တော်မဆွေမြားမတော်ထက်တိုင်းပြမှာเนาะအခုမဝင်ကြည့်နေတဲ့ညီကိုမြားတော့ဆိုတော့ထက်ခါထက်ခါကျတော့ပြောပြတာဆိုတာကလည်းနားလိုက်သဘောပေါက်လို့မြင်ရအောင်เนาะဒီမှာเนาะ620ပဲตาตาไล่เนาะ620วงจีมั้ยสรุปว่าตามแบบภาษา120วงจีมั้ยใช่มั้ยเนาะแล้วส่วนนี้กูภาษาดิโกกาวล่ะไม่กาวล่ะสุดาตะเตกกวยลิเนาะอารมณ์ด่าปิ๊บๆหน่อยมาสิเนาะสรุปแล้วนี้ปัญญาเลดิโออเนจินตะเย่อเนาะเนเนๆเลยจะหมั่วไปตัวมาเนาะด่าซุปเปอร์ฟูภาษาเนาะด่าซุปเปอร์ฟูไปอัฟฟูลีอ่ะภาษาอยู่ว่าเนาะมิงลาบาอารมณ์มิงลาบาเนาะကျွန်တော်လည်းဒီထက်ဤပညာလေးကြောက်မဲ့ပေးနေအောင်ကျွန်တော်စီစဉ်တော့မှာအခုနော်ကျွန်တော်တင်းထဲမှာလည်းအဓိကတော့ချပြပေးနေအောင်ဘယ်ကြီးပချင်အောင်လဲကျွန်တော်တင်းထဲပို့နိုင်အောင်ကျွန်တော်ကြိုးစားနေပါတယ်နော်ဒါဆိုရင်ဒီပါစာကောင်းအောင်လာယူဆလို့ရတယ်နော်ဒါဆိုရင်မိတ်ဆွေများလည်းကောင်းတဲ့ပါစာနဲ့မကောင်းတဲ့ပါစာကိုဒါခွဲကြတော့တက်ပြီပေါ့နော်ဒါခွဲကြလို့ထိပ်ပြပြီနော်ဒါအဖိုးအားလုံးစပြီးမထင်ပါနော်เราไล่เลยจะเข้าตัดออกมาဖြစ်ไปเนาะ